စကိုင်းနိုင်ဒေသကြီးမုံရွာမြို့ဒုရီယာကျိန်ကျင်းတွင်းတကြံပွဲတော်အတွက်ရှင်းတွင်းမြစ်သဲတော်မြေပေါ်မှာတဲပပူပြကွက်တွေပြသဖို့အတွက်မန္တလေးအနုပညာတက္ကသိုလ်ကျောင်းသားလူငယ်20ကျော်ကတဲပပူထုလုပ်နေတာဖြစ်ပါတယ်။ အဲကျွန်တော်တို့တိုင်းဒေသကြီးအစိုးရဖွဲ့ရနေပြီးတော့ဒါဖိတ်ကြားတယ်အဲဖိတ်ကြားပြီးတော့ဒီမှာရှိတဲ့တောင်မြင်မှာသူတို့ဘာတွေလုပ်ရင်ရမလဲပေါ့ဒါသူတို့တိုင်မြင်ရင်းနဲ့အဲကျွန်တော်တို့တောက်တာပြဖြူကျွန်တော်မြန်မာနိုင်ငံမှာတဲပပူစာထူရဲ့ဆရာတွေနဲ့သူတို့တိုင်မြင်ပြီးတော့မှဒီချင်းလင်းတဲ့ကြံလေးဖြစ်ပေါ်လာပေါ့ဖြစ်ပေါ်လာတာဆိုတော့ကျွန်တော်တို့ဒီလိုမျိုးအနုပညာအားပ
ဦးပုံစံတွေမြို့အဝင်မဟုတ်ဦးပုံစံတွေရေသူမရုပ်ထုပုံစံစားတဲ့ရုပ်ထုပေါင်း20ကျော်ကိုထုလုပ်ပြသထားပါတယ်ဒီတရားပဲဖွဲ့စည်းတယ်ပေါ့နော်အမေကကျွန်တော်တို့ကိုတိုင်မြင်လိုက်ကြတယ်ကျွန်တော်တို့ကျွန်တော်ကြံကိုဝင်ရတယ်ကျွန်တော် institute အနေနဲ့ကတော့ officially letter ကျွန်တော်တိုင်ဒေသကြီးဆိုတာစပို့ပြီးတော့ဟာလာကျွန်တော်တို့မြို့မိမြို့ဖားတွေသဘောထားတွေစပိုက်လုပ်ငန်းရှင်တွေသဘောထားတွေယူပြီးတော့ကျွန်တော်ကစတင်တယ်ကျွန်တော်ရလို့ပေါ့ဆိုတော့ကျွန်တော်တို့ကဒီဟိုအရက်ပဲဖွဲ့စည်းတဲ့စပိုက်လုပ်ငန်းရှင်တွေโอ้ว่าบ่เนาะโมวาမျိုးကဒီလုပ်ငန်းတော်တော်များများနေကျွန်တော်ထောက်ခံခြင်းနဲ့ကျွန်တော်စတင်လိုက်တာဖြစ်တယ်အဲကြတော့ကျွန်တော်တို့ကကျွန်တော်တို့အရက်ဖက်ဖွဲ့စည်းတွေဥမာကျွန်တော်တို့ချင်းနေရှိလို့ချင်းနေမြစ်တာတို့ဟုတ်လားဟိုဖလန်နီယာကွန်ရက်တော့အစရှိတဲ့โมวาမှာအရက်ဖက်ဖက်တော်မှာကျွန်တော်တို့ချင်းနေကြဝင်းရံဖို့အတွက်ကျွန်တော်တို့အကုန်လုံးဆုံးဖြတ်လိုက်ကြထုလုပ်ထားတဲ့တဲပပုတွေကရိုးရိုးတဲပုံပြီးထုလုပ်တာနဲ့ပုံရိုက်ပြီးထုလုပ်တာနှစ်မျိုးရှိပါတယ်ပုံရိုက်ပြီးထုလုပ်တဲ့တဲပပုရုပ်တွေကရာသီဥတုတံကိုခန်းနိုင်ရှိပြီးမိုးရွာရင်လည်းပျက်စီးခြင်းမရှိပဲအချိန်တလားထိခန်းနိုင်ရှိတယ်လို့တဲပပုထုလုပ်သူတွေကပြောပါတယ်။နန်းလေးရနေပြီးတော့ဒီမုံရွာကိုလုကင်းစားနေလာဘုံတော့အရင်တော့ဒီမှာចောင်းတက်တာចောင်းတက်တာနေပြီးတော့အចောင်းပြီးတော့မုံမန်းလေးမှာသွားလို့ဒါလို့ဒါနဲ့ခုအလုကင်းစားနေပြန်လာအောင်ကြမနေ့တော့လည်းဒီတကြံလာမယ်လို့စိတ်ကူးရှိရဘုံတော့တဲပကြီးကိုဆက်ပဲစိတ်ဝင်စားလို့အမေမနေ့တော့မလာဘူးခုအလုကလည်းရှုပ်လို့ကြတော့ဒီနေ့ကြတော့အော်ဒါကြမ်းလိုက်ငယ်ဝင်လိုက်ပြီဆိုပြီးတော့ဒီကအရင်စိတ်ဝင်စားတာကောင်းတယ်စိတ်လို့ရပါတယ်ကျွန်တော်ဒီဘက်ကိုဝင်လာလိုက်တာပေါ့နော်အဲဒီမှာဒီမှတ်တမ်းလေးယူရဲအမျိုးလေးသဘောကျပါတယ်အကုန်လုံးဒုတိယအကြိမ်ပြုလုပ်မယ်ရှင်းတွင်းတကြံမှာတဲပပုပြောက်ွက်တွေအပြင်လာရောက်လဲပတ်သူတွေရှင်းတွင်းမြစ်တဲတောင်မြေမှာနားနေဖို့ပန်းဖြစ်ရေရှိုးတဲ့နေရာတွေရေလွှာချောစည်းတွေအပဝင်စတူဒီတာမန်းတ်တွေဖျော်ဖြေရေးမန်းတ်တွေတိုင်းရင်းသားရိုးရပြကန်းတွေပါဝင်မှာဖြစ်ပါတယ်ခင်ဗျာ